ကချင်ပြည်နယ်ဝိုင်းမော်မြို့နယ်အတွင်းမှာရှိတဲ့တစ်ရှူးငပြောကုမ္ပဏီတချို့လုခမပေးဘဲနဲ့တိမ်းရှောင်နေကြတဲ့အတွက်ငပြောချံလုပ်သားတွေအခက်အခဲတွေဖြစ်နေတယ်လို့ပြောပါတယ်။ဝိုင်းမော်မြို့နယ်စံကားကြီးရွာအုပ်စုမိုင်းမော်ကြီးရွာအတွင်းကတစ်ရှူးငပြောချံလုပ်သား50ကျော်ဒီနေ့အချိန်ထိလုခတွေမရဘဲအခက်အခဲဖြစ်နေရတယ်လို့ငပြောချံလုပ်သမားတွေကပြောပါတယ်။ကျင်းစားအဖွဲ့က16ရောက်16ဖွဲ့လူရအဖြစ်ကတော့သူက52ယောက်အဲမိခိုးမိသားစုမိခိုးက50လောက်ရှိတယ်ဒီငပြောချာမှာကျင်းစားစောင့်နေတာကိုကျင်းစားမရတဲ့အတွက်ငွေမရရှိဘူးတရုတ်ထွက်ပြေးတယ်အဲ့ဒီဟာကိုဦးလေးတို့ကကိုဆင်းရထားတဲ့နင်းနာကြီးကိုလိုချင်လို့တောင်းဆိုတာပဲဖြစ်တယ်ဦးလေးတို့အခုကွန်မြူနတီရှိနေတာဆန်ကားအုပ်စုမိုင်းမောကြီးရွာပဒီကုံကွင်းလို့ခေါ်တယ်။အဲ့ဒီမှာကတော့ဦးလေးတို့ကအခုတီရှူးငပြောဂျင်သားလောက်သားလေးကြီးပဲအားလုံးရှိကြတာလေ။ဦးလေးတို့ဒီစီဝါရေးလူမှုရေးကျမ်းမာရေးရာဆက်ဒီငပြောကျမ်းမာအားလုံးနှိမ့်မြုပ်ထားတာလေ။ဒီနှစ်ပတ်လုံးနှိမ့်မြုပ်ထားတာကိုဦးလေးတို့ကဘာမှမရရှိပဲနဲ့အကျိုးခံစားခွင့်မရှိပဲနဲ့ဦးလေးတို့ကလက်လွတ်ဆုံရှုံရတယ်လို့ဖြစ်နေတာ။ကချင်ပြည်နယ်ထဲကမစ်ဂျီနာဝိုင်းမော်မန်စီဒေါ်ဖုံးရံဗမော်မိုးမောက်စတဲ့ဒေသတွေအတွင်းမှာရှိတဲ့ငပြောချံတွေမှာအလုလုနေကြတဲ့အလုသမားအများစုကတော့ငပြောသီးကိုအချိန်နဲ့ကျင်စားတွက်ပြီးတဲ့အလုသမားတွေဖြစ်ကြပြီးကျင်စားအပြင်လက်ခစားနေစားအလုသမားတွေလည်းရှိပါတယ်ကျင်စားဆိုတာကတော့တစ်ကျင်ကိုအလေးချိန်34ကျပ်သားခန့်ရှိပြီးတရုတ်ငွေနဲ့ဆိုရင်ဘလောက်မြန်မာငွေနဲ့ဆိုရင်ဘလောက်ဆိုပြီးတော့တွက်ပြီးတယ်လို့သိရပါတယ်ကုမ္ပဏီဘက်ကငပြောက25စီးစာခုတ်ယူသွားပြီဖြစ်ပေမဲ့လည်းအလုသမားတွေကိုတော့ဒီနေ့အချိန်ထိလုခမပေးသေးဘူးလို့ဆက်ပြောပါဗျ။ဦးလေးတို့အလုစဝင်လာဆိုရင်2020နှစ်လပိုင်းကနေစပြီးတော့အလုပ်ခဲ့။အဲ့ဒီအချိန်နေပြီးဦးလေးတို့ကတောက်လျှောက်အလုလုလာခဲ့တယ်။တာဝန်ကြီးလုလာခဲ့ပြီးလုလာခဲ့ပြီးတော့လည်းတရုတ်ကသူ့ဟာသူရသည်ရထိုက်တဲ့အပြောကို25စီးခုတ်ယူသွားပြီ။25ကြီးခုတ်ယူလဲသွားပြီးတဲ့အချိန်မှာနောက်ပိုင်းငပြောတွေကိုသူခုတ်ချင်းပြယူချင်းမရှိတော့ပဲနဲ့ဦးလေးတို့ကိုပြရမယ်ပစက်မပြေးလဲရှောင်ထွက်ပြေးသွားတယ်ဗျာမကောမရသေးတာဒီနေ့အတွက်ဦးလေးတို့နှစ်လပိုင်းကနေစပြီးတော့အခု10လပိုင်း17လပိုင်းအထိပေါ့လေအဲ့ဒါဗျာမမရဘူးဥက္ကမဝင်းအပါဝင်းငပြောချံလှုပ်သား50ကျော်အလုလုနေတဲ့ငပြောကုမ္ပဏီကတော့စင်ချိုင်းကုမ္ပဏီဖြစ်ပြီးတော့အလုသမားတွေအနေနဲ့ဝိုင်းမော်မြို့နယ်အဆင့်ထိတိုင်ကြားထားတယ်လို့အလုသမားတွေကပြောပါတယ်ဘောလာကုမ္ပဏီပိုင်းတာလောဂျီတိုက်နယ်အတွင်းရှိနန်းခွင်ချောင်းစိုက်ကွင်းအမှတ်3ကငပြောချံအလုသမား29ဦးအတွက်လဲကုမ္ပဏီကလောက်ခတစုံတရာမပေးဘဲထွက်ပြေးတင်းရှောင်နေတယ်လို့အဲ့ဒီကအလုသမားတွေကပြောပြကြပါတယ်ဦးတို့အခုအဓိကပြောပြချင်တာရော6လခွဲကာလဦးတို့လုတ်ခဲ့တဲ့လုတ်အားခအနေနဲ့မရပဲနဲ့ကုမ္ပဏီဟိုလောပန်းကနေပြီးတော့ထွက်ပြေးသွားတယ်ကုမ္ပဏီတာဝန်ခံရောရှိတယ်အဲ့ဒါမရရှိတဲ့အတွက်နင့်နာချေဘူးရကျင်တာပါပဲဟိုကပြောချင်ပါတယ်ဦးလေးတို့ကတနေ့လို့တနေ့စားနဲ့စားစည်းတောင်အနိုင်နိုင်လုပ်နေရတဲ့ဥစ္စာမှာသူတို့တရားစွဲဖို့ဆိုတာဦးလူမဖြစ်နိုင်ပါဘူးအဲ့တော့သက်ဆိုင်ရာဌာနတွေကိုပဲအတနာခံတင်ပြပြီးတော့မှဖြည့်ရှင်းဖို့ပဲဦးလူတို့ကကြိုးစားသွားမှာပါပဲနန်းခွင်ချောင်းစိုက်ကွင်းအမှတ်3ကငပြောချံအလုသမား29ဦးကတော့ဝင်းကြီးချုပ်ဒေါက်တာခက်အောင်အလုသမားယုံကချင်ပြည်နယ်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်းကြီးဌာနကဝင်းကြီးဦးစော်ဝင်းမြို့နယ်အထွေထွေအုပ်ချုပ်ရေးမှုဦးတန်းဝင်းတို့ထံအစင်းစင်တိုင်ကြားခဲ့တဲ့အမှုဖြစ်တယ်လို့အလုသမားတွေကပြောပါတယ်မြို့နယ်အထွေထွေအုပ်ချုပ်ရေးမှုဦးတန်းဝင်းကနှစ်ဖက်သဘောတူညီမှုအရအလုသမားတယောက်ကို8,000ပေးဖို့ညွှန်ကြားခဲ့ပေမဲ့လည်းကုမ္ပဏီဘက်ကလုခမပေးဘဲထွက်ပြေးသွားတယ်လို့ဆက်ပြီးရှင်းပြပါတယ်။မြို့နယ်ထွေထွေအုပ်ချုပ်ရေးမှူးဦးတန်းဝင်းရှိကိုဟိုကဖြည့်ရှင်းပေးဖို့ညွှန်ကြားခဲ့ပါတယ်။ဦးတန်းဝင်းကခေါ်ယူညှိနှိုင်းပြီးတော့မှဖြည့်ရှင်းပေးတဲ့အခါမှာဘောလာကုမ္ပဏီဥက္ကဋ္ဌမန်နေဂျင်းဒါရိုက်တာဦးကွာစီးကနေပြီးတော့မှ8,000နှုန်းနဲ့ပေးပါမယ်2ရက်စောင့်ပေးပါလို့အမခံပေးခဲ့ပါတယ်။အဲ့ဒီ8,000နှုန်းကိုကျွန်တော်တို့ဒါလဲကြီးတိုက်နယ်ဥက္ကဋ္ဌရှိကိုဟိုရှင်းပေးဖို့ဆိုပြီးတော့အဲ့ဒီမှတင်ရှင်းပေးဖို့ပေါ့လေကျွန်တော်တို့ ਨੇ နီးအောင်အဲ့လိုတာဝန်ပေးခဲ့တဲ့အခါမှာကျွန်တော်တို့2ရက်3ရက်4ရက်အဲ့လိုစောင့်ခဲ့ပြီးမှမလာခဲ့ပါဘူးမန်နေဂျင်းဒါရိုက်တာဥပဝစီကအဲ့ကမှာ
အဲ့ဒီဒါလောကြီးတိုက်နေဥက္ကဋ္ဌကနေပြီးတော့မှဖုံးဆက်ပြီးတော့မေးတဲ့အခါမှာမပေးနိုင်တော့ဘူးလို့သူကပြောခဲ့တဲ့အတွက်တိုက်နေဥက္ကဋ္ဌကနေပြီးတော့မှမြို့နယ်ဟိုအုပ်ချုပ်ရေးမှူးကိုပြန်တင်ပြပါဆိုလို့ကျွန်တော်တို့ကပြန်တင်ပြခဲ့ပါတယ်အဲ့လိုပြန်တင်ပြပြီးတဲ့အခါမှာ29ရက်နေ့12လပိုင်းပေါ့လေ29ရက်နေ့12လပိုင်းမှာဥတန်းဝင်းကနေပြီးတော့မှကုမ္ပဏီကိုဖြည့်ရှင်းပေးဖို့ညွှန်ကြားထားပြီးလို့ပြောခဲ့ပါတယ်အဲ့ဒါနဲ့ကျွန်တော်တို့ကစောင့်နေရင်းနဲ့ဖုံးဆက်လို့လည်းမရဘူးလူကုန်နိုင်လည်းမလာဘူးအဲ့ဒီအတွက်တလပိုင်း၈ရက်နေ့မှာအုပ်ချုပ်ရေးမှူးထံကိုသွားရောက်မေးမြန်းခဲ့ပါတယ်အဲ့ဒီအခါမှာအုပ်ချုပ်ရေးမှူးကနေပြီးတော့ဟိုဦးလေးတို့လောပန်းလည်းမရှိတော့ဘူးပြေးပြီကုမ္ပဏီကလည်းတာဝန်ယူမရှင်းနိုင်တော့ဘူးတရားစွဲမှရပါမယ်လို့ဦးလေးတို့အဲ့လိုပဲပြောခဲ့ပါတယ်2019ခုနှစ်အရက်ဘတ်အဖွဲ့အစည်းတွေရဲ့ထုတ်ပြန်ထားတဲ့စီးရင်တွေအရကချင်ပြည်နယ်ထဲမှာတစ်ရှုငပြောစိုက်ပျိုးဧကတသိန်းကျော်ရှိခဲ့ပြီးကုမ္ပဏီပေါင်းကတော့35ခုနဲ့အထက်ကငပြောစိုက်ပျိုးရေးလုပ်ငန်းတွေကိုဝင်ရောက်လုပ်ကိုင်နေတယ်လို့သိရပါတယ်ငပြောကုမ္ပဏီတွေကအခုလိုမျိုးအလုပ်သမားတွေအပေါ်လုပ်ခရီးမပေးဘဲထွက်ပြေးတိမ်းရှောင်သွားတဲ့ကိစ္စတွေကဘာကြောင့်ထိန်းချုပ်လို့မရတဲ့ပုံစံမျိုးဖြစ်လာရတာလဲဘာကြောင့်ကုမ္ပဏီတွေဘက်ကအခုလိုမျိုးချိုးဖောက်ရတာလဲအခုဒီဝိုင်းမော်မှာကျွန်တော်တို့ဒီလုတ်သားတွေနဲ့ပတ်သက်ပြီးမှာပေါ့နော်ဒီအခုဒီကုမ္ပဏီတွေပြေးသွားတယ်ဆိုတဲ့အပိုင်းတွေကကျွန်တော်တို့နိုင်ငံသားတွေအပေါ်မှာနိုင်ငံသားရဲ့ရွှေပြောင်းလုတ်သားတွေအပေါ်မှာပို့ပြီးမှသူကအကျိုးတက်ရောက်မှုတွေများလာတယ်ဆိုတဲ့သတင်းတွေကပေါ်ထွက်လာတယ်ပေါ့နော်အဲ့ဒီပေါ်ထွက်လာတဲ့အကြောင်းရင်းတွေအပေါ်မှာမြန်မာနိုင်ငံရဲ့လက်ရှိတွားနေတဲ့ဒီစိုက်ပျိုးရေးဌာနရဲ့ဒီ responsible agriculture investment လို့ပြောတဲ့စိုက်ပျိုးရေးဆိုင်ရာရင်းနှီးမြှုပ်နှံမှုရဲ့တာဝန်ယူတာဝန်ခံမှုအပိုင်းတွေကအကြောင်းအတာကိုမစင်းစားခဲ့ရလဲပေါ့နံပါတ်1ကဒီငပြောစိုက်ပျိုးရေးနဲ့ပတ်သက်လာလို့ရှင်ဒါကလည်းတော်တော်များများလုံနေကြရတယ်ပေါ့နော်စိုက်ပျိုးရေးဌာနတွေမှာနောက်တစ်ခုကအခုဒီရွှေပြောင်းလုပ်သားရင်းနဲ့ပတ်သက်ပြီးမှဘယ်လိုမှပုံတင်တာလဲဆိုတဲ့အပိုင်းတွေကလည်းတိကျရှင်းလင်းပြတ်သားမှုတွေမရှိဘူးပေါ့နော်အဥမာဆိုလို့ရှင်ဒီရွှေပြောင်းလုပ်သားတွေပေါ်မှာဘယ်သူကတာဝန်ယူပါလဲပေါ့ကုမ္ပဏီကပဲတာဝန်ယူပါလားပေါ့ဒါမှမဟုတ်အစိုးရကဘယ်လောက်ထိအဲ့ပေါ်မှာ responsibility လို့ပြောတဲ့တာဝန်ယူမှုရှိသလဲပေါ့အဲ့ဒီအပိုင်းတွေကအားနည်းချက်လို့တော့ကျွန်တော်တို့မြင်တယ်ဘာဖြစ်လို့ဆိုရင်အခုကြားနေရတဲ့တည်င်းရဲ့သဘောတဘာဝတွေကိုကြည့်မယ်ဆိုရင်ကုမ္ပဏီကထပ်ပြေးသွားရင်လောက်အခါမရတော့ဘူးလားပေါ့အဲအဲ့ဒီဘိုင်းကစဉ်းစားစရာဖြစ်လာတယ်အခုလိုမျိုးလောက်ခတွေမပေးဘဲကုမ္ပဏီတွေဘက်ကထွက်ပြေးနေတဲ့ကိစ္စတွေအပါအဝင်တရုတ်တစ်ရှူငပြောစိုက်ပျိုးရေးကုမ္ပဏီတွေကအလုပ်သမားတွေအပေါ်အခွင့်အရေးအမျိုးမျိုးချိုးဖောက်နေမှုတွေကိုအစိုးရအနေနဲ့ဘလို့ထိန်းချုပ်မလဲဆိုတာကလည်းစိန်ခေါ်မှုတရက်ဖြစ်လာနေတယ်လို့ထောက်ပြနေကြပါတယ်အခုနိုင်ငံကိုအုပ်ချုပ်နေတဲ့ဒီကျွန်တော်တို့ပြည်နယ်အစိုးရပေါ့နော်ကျွန်တော်တို့ပြည်နယ်ကိုအုပ်ချုပ်နေတဲ့အစိုးရတွေကောအဲ့ဒီလုပ်သမားတွေပေါ်မှာဘလို့တာဝန်ယူတာဝန်ခံပြီးမှသူဖြေရှင်းပေးမလဲဆိုတဲ့အပိုင်းကဒါသူ့အတွက်အင်မတန်မှကြီးမားတဲ့စိန်ခေါ်မှုတစ်ခုလို့ကျွန်တော်မြင်တယ်ဒီစိန်ခေါ်မှုတွေကကျွန်တော်တို့အစိုးရတွေဖြေရှင်းခဲ့ရမှာစဉ်းစားခဲ့ရမှာဒီဘိုင်းတွေကအခုဖြစ်လာမှဟိုတပွဲတို့လုပ်တယ်ဆိုတာကဒါလုံးဝမဖြစ်တဲ့ကိစ္စတစ်ခုဖြစ်တယ်ပေါ့နော်ဒါဝီတို့အမြဲတမ်းပြောပါတယ်ဒီငပြောစိုက်ခင်းနေရအမြဲတမ်းကျွန်တော်တို့လူကျွန်တော်တို့ရဲ့နိုင်ငံသားတွေကိုအလုပ်ကိုင်အများကြီးပေးနိုင်ပါတယ်အလုပ် job opportunity ပေါ့နော်အလုပ်ကိုင်ခွင့်လန်းနေရှိပါတယ်အလုပ်ကိုင်ခွင့်လန်းရှိအောင်မဟုတ်ဘူးဘလို့တာဝန်ယူမှာလဲဆိုတဲ့အပိုင်းကအရေးကြီးလာတယ်ဒါအရေးကြီးလာတော့အခုဟုတ်ပြီဖြစ်ကြပြီဟေးကိုင်အကုမ္ပဏီကထွက်ပြေးသွားပြီဟုတ်လားဟိုကုမ္ပဏီကတော့လွဲချနောက်ဌာနဆိုင်ရာတွေကိုပြန်ပြီးပြောပြန်ဒါကဂျက်အီးကိုသူ့အမေရိုက်ပါလို့ဆိုရဲဒီမုတ်လုံးဆက်ကူကတ်တဲ့ဇာယီဖြစ်လာမယ်ဆိုတာမသိကြဘူးလားပေါ့အစတည်းကနေဒါလည်းကျွန်တော်ရဲ့ရန်ကြီးတီးလို့ပြောတာမဟုတ်ဘူးပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးမှဒါကကျွန်တော်နိုင်ငံသားတယောက်အနေနဲ့ဒါဆုံးရှုံးထားတဲ့အခွင့်အရေးတွေသူ့ရဲ့ဒုက္ခတွေကအရန်နဲ့ဒါတန်ဖိုးရှိတဲ့အခကြီးငွေတွေဟုတ်တယ်ဒါသူ့ရဲ့ဘဝကြီးတစ်ခုလုံးနှစ်မုံပြီးမှအဲ့မှာသူအလုတ်သွားလုတ်တဲ့လူတွေပေါ်မှာဒါစာနာရမယ်အဲ့ဒီပေါ်မှာဒီပြည်နယ်ဆိုးရရဲ့ plan ပေါ့နော်ဒီအစီအမံကဘာလဲပေါ့ကချင်ပြည်နယ်အတွင်းကတစ်ရှူငပြောစိုက်ပျိုးရေးလုပ်ငန်းတွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေရှိလာခြင်းမြေယာပြဿနာတွေပေါ်ပေါက်လာခြင်းတရုတ်ကုမ္ပဏီတွေလက်အောက်ကိုမြေဧကထောင်ချီကျရောက်သွားတဲ့ပြဿနာတွေအလုံးရှင်နဲ့အလုတ်သမားတွေအကြားကပြဿနာတွေနေစဉ်နဲ့အမျှဖြစ်ပွားနေတယ်လို့ဒေတာကန်တွေမပြောချင်အလုတ်သမားတွေနဲ့ဒေတာအတွင်းကအရက်ပတ်ဖွဲ့စည်းတွေကပြောဆိုနေကြပါတယ်နောက်တစ်ခုကဒီတစ်ရှူးငပြောပေါ်မှာအခွန်ကောက်ခံထားတဲ့အစိုးရအဲဘီလီယံနဲ့ချီပြီးသူရထားတယ်အဲ့ဒီပေါ်မှာသူဘာပြန်လုပ်ပေးမလဲပေါ့ဥမာကျွန်တော်တို့ဒီဟွာပေါ့အစိုးရနဲ့ကုမ္ပဏီနဲ့ပဲလုပ်ထားပြီးမှဟိုကျွန်တော်တို့ရဲ့လုပ်သားတွေကိုကြတော့
ဒီလိုလက်လို့စပယ်လုပ်မယ်ဆိုရင်အပိုင်းနေရာဒါမြန်မာနိုင်ငံရဲ့ဒီမိုကရေစီဖြစ်ထွန်းမှုပေါ်မှာအင်မတန်မှဒါစင်ခေါ်မှုအကြီးကြီးဖြစ်လာခဲ့တယ်ပေါ့နော်နောက်တစ်ခုကစိုက်ပျိုးရေးဆိုင်ရာရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တဲ့တာဝန်ယူတာဝန်ခံမှုဆိုတဲ့ guideline တွေလိုလာတယ်ကျွန်တော်တို့မြန်မာနိုင်ငံမှာကျွန်တော်တို့ကချင်းပြည်နယ်မှာအဓိကဒီ tissue ငပြောချောင်းမှုအာပြည်ထနာပေါင်း16000ပဲဟလားဒီပြည်ထနာပေါင်း16000လို့ပြောတာကအာ tissue ချောင်းမှုဒီဒေသခံတွေနဲ့ဒီ migrant worker လို့ပြောတဲ့ရွှေပြောင်းလုပ်သားတွေကြားမှာလဲဒီလူမှုရေးပြည်ထနာတွေကလည်းအများကြီးပဲအဲ့ဒီအချိန်မှာအခုလိုမျိုးဒီအစိုးရအကူပြောင်းကာလကိုမှကွက်တီလုတ်ပြီးမှဒါဖြတ်ပြီးသွားတယ်ဆိုတဲ့အပိုင်းကဒါအစိုးရကိုနည်းနည်းစိန်ခေါ်တဲ့အပိုင်းဖြစ်တယ်လို့တော့ကျွန်တော်တို့တုံတက်တယ်ဒါကုမ္ပဏီကနေမှအစိုးရကိုကြိတ်တယ်လို့ချက်လဲတယ်ပေါ့ဗျာဒါနိုင်ငံသားတယောက်အနေနဲ့ကြည့်ရင်ဒါအပြင်ဘက်ကကြည့်ရင်ဒါလိုမြင်ရတယ်ပေါ့နော်အာဒီအစိုးရကိုကင်ထားတာကုမ္ပဏီတွေကင်ထားတယ်ဆိုတော့လမ်းကြောင်းကြီးပေါ်လာတယ်ဆိုတာကဒါပေါ်နေပြီခုကတက်လာတယ်ဒါ concern နေပေါ့နော်လူထွက်လာတယ်ဒါ volume effect ဒါဆိုရင်အစိုးရကဘာတွေပြင်ဆင်ကြမလဲအခုတက်လာမဲ့အစိုးရတစ်ကရောဘယ်လိုပြင်ဆင်သင့်တယ်လဲဘယ်လိုကင်တွယ်မလဲဆိုတာကလည်းစိတ်ဝင်စားစရာပါဘလို့ဖြစ်ရှင်းမလဲဆိုတဲ့အပိုင်းကအစိုးရဟာပြည်သူလူထုနဲ့ဒီထက်ပိုပြီးနှိကတ်တဲ့ချင်းကပ်မှုမျိုးနဲ့ဒီကုမ္ပဏီတွေပေါ်ကိုဘလို့ထိန်းချောင်းကြမလဲပေါ့ထိန်းချောင်းနေဆိုတာကကျွန်တော်တို့ကထိန်းချုပ်တာမဟုတ်ဘူးနှီးမှန်လမ်းမှန်နဲ့စိုက်ပျိုးရေးဆိုင်ရာယင်းနှိမ့်နာမှုတွေကိုအစိုးရကလည်းအကျိုးမြတ်တွေရသလိုအခွန်ခါတွေပြည်သူလူထုတွေကလည်းသူတို့ရဲ့အကျိုးမြတ်ပိုင်းဆိုင်ရာတွေကိုရဖို့အတွက်ရွှေပြောင်းလုပ်တာတွေကလည်းသူတို့ရဲ့လှုပ်အားခါလစားတွေကိုအပြည့်အဝရဖို့အတွက်လမ်းကြောင်းတွေကိုအကောင့်တွေပေါ်ပြင်ဆင်တင်နေပေါ့နော်လာမယ့်အစိုးရအစ်စ်မှာအလုတ်သမားတွေပြဿနာဖြစ်လာပြီဆိုရင်ထိရောက်စွာတာဝန်ယူတာဝန်ခံပြီးတော့မြတ်တစွာဖြေရှင်းပေးမဲ့အဖွဲ့အစည်းတွေမရှိတာအစိုးရရဲ့လုပ်ငန်းစဉ်တွေတိကျစွာမဖော်ဆောင်ထားတာတွေကြောင့်အလုတ်သမားတွေအတွက်အာမခံချက်မရှိဘဲဖြစ်နေရတယ်လို့ဆိုကြပါတယ်ကချင်ပြည်နယ်အစိုးရအနေနဲ့ပြင်ဆင်ရမယ့်အပိုင်းတွေနဲ့ပတ်သက်ပြီးတော့လည်းကချင်ပြည်နယ်အစိုးရအနေနဲ့ပြင်ဆင်ရမယ့်အပိုင်းတစ်ခုကကချင်ပြည်နယ်ရဲ့မြေတွေကို land suitability mapping လုပ်ကိုလုပ်ရပါမယ်။ဘယ်နေရာမှာတော့ကျွန်တော်တို့စိုက်ပျိုးရေးမြေ area ကိုတတ်မှတ်ပါတယ်။ဒါပြည်သူလူထုပူးပေါင်းပါဝင်တော့။ပြည်သူလူထုကိုသူကတာဝန်ယူထားတာသူကပြည်သူလူထုရဲ့ representation ကိုယူထားတဲ့အစိုးရဖြစ်တဲ့အတွက်ကြောင့်မို့ကချင်ပြည်နယ်ရဲ့ဘယ်နေရာကိုတော့တစ်တောတွေကအမာခံအနေနဲ့ထားရမယ်။ဘယ်နေရာကိုတော့တပ်ထုတွေတူးဖို့မယ်။ဘယ်နေရာကိုတော့စစ်မှုဇုန်တွေလုပ်မယ်ဆိုတဲ့အပိုင်းတွေကအရေးကြီးတယ်ဒါနံပါတ်1နံပါတ်2ကကချင်ပြည်နယ်ရဲ့ environmental management plan တဘောပတ်ဝန်းကျင်ဆိုင်ရာစီမံခန့်ခွဲမှုအစီအစဉ်ခဲ့ဘလို့အပိုင်းတွေတော့ဘလို့ကွယ်ထိန်းထိန်းထားမယ်ဘလို့အစီအမံတွေနဲ့တွားမယ်ဆိုတဲ့အပိုင်းတွေကပြည်နယ်ဆိုရမှာဘာတစ်ခုမှမရှိဘူးဖြစ်နေတယ်ဒါကရှင်းရှင်းလင်းလင်းဒါအချံပြူတာဒါအခုတက်လာမယ်အစိုးရတွေမှာဒါလှုပ်ကိုလိုရမယ်နောက်တစ်ခုကမြေယာ conflict မြေယာနဲ့ပတ်သက်တဲ့ပြဿနာတွေပေါ်မှာရောဘလို့ထိသူတို့ဒီဇိုင်းမှာသူတို့ဖြေရှင်းမလဲနောက်တစ်ခုကကျတော့အခုဒီငါပြောဆိုင်တဲ့အတွက်ကြောင့်မို့သူတို့ရဲ့အဓိကစဘာဆိုင်မဲ့နေရာဒီမှာရေသွင်းဖို့အတွက်တွေထားတဲ့ရေလက်တံတွေမြောင်းနေတာကုမ္ပဏီတွေဘက်ကတွေထားတဲ့ဒီဆယ်လုတ်တဲ့ကိစ္စတွေအဲ့ပြဿနာတွေဘယ်လိုဖြေရှင်းမလဲပေါ့ဒါအားလုံးကိုပြန်ခြုံကြည့်မယ်ဆိုလို့ရှိရင်လုံခဲ့တဲ့တက်တန်း9နှစ်အတွင်းမှာလုတ်ခဲ့တဲ့နိုင်ငံတော်တိုင်ပင်ခံပြောခဲ့တဲ့ MSDB ဆိုတာရှိပါတယ်မြန်မာ Sustainable Development Plan နေပေါ်မှာဘယ်လောက်ထိသူတို့gap တွေဖြစ်သွားခဲ့လဲဆိုတာကိုကြည့်မယ်ဆိုရင်ကျွန်တော်တို့ပြည်နယ်အစိုးရပဲရဲ့ဒီစင်ခုံမှုတွေအများကြီးအဲ့မှာတွေ့ရမှာပါဟုတ်ကဲ့ဒါတို့ပြောချင်ပါတယ်အဲ့တော့ကိုတို့ကတရုတ်တ िश ုငပြောဆက်ပြိုးရေးလုပ်ငန်းကြောင့်ဒီလိုပြဿနာတွေအပြင်အခုနောက်ပိုင်းမှာဆိုရင်တရားဥပဒေစိုးမိုးရေးကိုပါထိခိုက်လာနေတဲ့အတွက်ဒီပြဿနာတွေကိုအမြန်ဆုံးဖြေရှင်းနိုင်ဖို့ပြည်ထောင်စုအစိုးရပြည်နယ်အစိုးရတို့ကတကယ်စစ်မှန်တဲ့နှီးစနစ်တွေကိုအကောင့်ထည့်ဖော်ပြီးတော့လက်တွေ့လှုပ်ဆောင်ခြင်းအပြင်အလုပ်သမားတွေရဲ့အခွင့်အရေးဒီမိုကရေစီအရေးတွေကိုကာကွယ်ဖို့လိုအပ်နေတယ်လို့အရက်ပတ်အဖွဲ့အစည်းတွေကထောက်ပြနေကြပါတယ်ရှင်